ပါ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 ပ
ញញချမ်းချမ်းဖြည့်ရှင်းခြင်းတယ်ဆိုတဲ့အဲ့ဒီသူတွေဟာမြမအေးရ88တက်ကလို့ပဲပြီးသွားမှာပါလို့ရှင်ထဲမှာကြိတ်ပြီးဆုတောင်းနေသူတွေအပေါ်လို့စုတ်သက်ပေးနေရတဲ့အနေအထားကိုရောက်သွားပါပြီပြီးတော့စကိုင်းတိုင်းမှာစစ်ကောင်စီကအင်အားထပ်တိုးချပြီး PDF တွေရဲ့ထုတ်စစ်ကိုခုခံမှုပြင်ဆင်နေပေမဲ့အောက်ခြေတပ်သားရဲဝန်တွေနဲ့ပြူစောတီတချို့ကတော့ဒေသကာကွယ်အဖွဲ့တွေစီအလင်းဝင်တာတွေဇက်တိုက်ရှိနေခဲ့ပါတယ်ဒါကရှမ်းမြောက်တဲ့လိုင်ကော်ဘက်မှာတန်ရင်လိုက်လက်နဲ့ခြားတာပူပေါင်းတာအဲ့ဒါတွေအပြီးမှာစကိုင်းတိုင်းအတွင်းကအခြေအနေတွေပါလက်နဲ့ခြားတာပူပေါင်းတာစကန်ကိုစွန့်ခွာထွက်ပြေးတာတွေဟာနေ့စဉ်ကြားနေရတဲ့သတင်းတွေဖြစ်လာပါတယ်အကြံပေးစစ်ကောင်စီရဲ့အရာရှိအရာခံအကြက်တသားတွေဟာသူတို့လက်ထဲကတနတ်တွေသူတို့စားနေရတဲ့ရိတ်ခါတွေဟာပြည်သူလူထုစီကလာတာဖြစ်ပြီးအာဏာလုကိုကျိုးရှာနေတဲ့စစ်ကောင်ဆောင်တစုအတွဲသူတို့အသက်ပေးနေရမှန်းလဲຫນွေဦးတော်လန်ရေးကြောင့်တည်သွားကြပါပြီနိုဝင်ဘာ29ရက်နေ့မှာတနင်္ဂနွေလုံးစစ်စင်ရေး Nationwide Operation စတင်မယ်လို့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကနိုဝင်ဘာ24ရက်နေ့ညပိုင်းမှာကြေညာခဲ့တာပါ။တစ်တုံညာနှစ်ခုစစ်စင်ရေးတလားပြည်မှာတနင်္ဂနွေလုံးစစ်စင်ရေးအဆင့်ကိုမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကဆင်နွှဲဖို့ဦးတည်လိုက်တာဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ကြေညာချက်နဲ့အတူစကိုင်းတိုင်းမှာစစ်ရေး၊ဗန္ဒာရေး၊အုပ်ချုပ်ရေး၊ဥပဒေစတဲ့မျက်နှာစာအလုံးအတွက်တန်းတိုင်းသလောက်ဆင်နွှဲပြင်ထားပြီးဖြစ်တယ်လို့စကိုင်းတိုင်းလွှတ်တော်ဥက္ကဋ္ဌကပြောပါတယ်။1027ရဲ့တလားပြည်အစီအစဉ်မှာတနင်္ဂနွေလုံးအတိုင်းတာနဲ့တောက်ဝဲကြမယ်ဆိုရင်တော်တော်များများအစီအစဉ်ဖြစ်နေပြီဆိုတဲ့အခြေအနေတော့ရှိတယ်လို့ကျွန်တော်တို့ဒီလိုပြောဆိုပါတယ်။တောင်းဒီဘက်ကကြည့်ရင်ထေကြတယ်လေ။ဒီကြောင့်အခုမှမပါရင်သူတို့ကောင်းစွာမတိုင်နိုင်တော့ဘူး။ကာဝဲဆောင်းဆောင်းနိုင်တဲ့စကရဲ့ဟုတ်ဘူးမြို့မကြအောင်သူတို့ပြင်ဆင်နေပြီဆိုတဲ့အခြေအနေရောက်ပါပြီ။နေဦးတော်လန်ရေးဟာခုခံတွန်းလန်စစ်ကနေထိုးစစ်အဖြစ်ရောက်လာခဲ့ပါပြီ။2021အာနာလူယူပြီးကြတဲ့ကကျန်းဖက်စေုပ်စုကျိုးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေကျမ်းကျုပ်ရက်ဆက်မှုတွေအတွက်နောက်တနိုင်ငံလုံးအတိုင်းအတာနဲ့အင်ဂျီ9000ကျော်မီးရှို့ခဲ့ရတာတွေအတွက်နောက်ကလေးငယ်တွေအပြစ်မဲ့အရသာပြည်သူတွေတေဆုံးခဲ့ရတာတွေအတွက်တံပြန်သက်ရောက်မှုကတော့စစ်ကိုယ်တော်မပေးတိုင်တော့ပဲလေချောင်းပစ်ကိုအာကိုပြီးကြမ်းကြုံနေရတဲ့အနေအထားကိုရောက်လာပါပြီ။ညီတော်တို့ဘောကနောက်ထပ်အစ်စ်တစ်စ်မြင့်မယ်ဆိုတဲ့ဟာနဲ့မဟာဗျူဟာကြကြနဲ့စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့အတွက်လုပ်တဲ့ဟာဖြစ်ပါတယ်။ညီတော်တို့ဘောဆိုရင်လည်းကျွန်တော်တို့ NUG အစိုးရရဲ့မဟာမိတ်ဖြစ်တဲ့ထုတ်ပေါ်ပြောကြားလို့မရတော့ပြောကြားခဲ့တာတွေလည်းရှိတယ်။ထုတ်ပေါ်ပြောကြားလို့ရတဲ့ဟာတွေလည်းရှိခဲ့တယ်။တချို့ဟာကြတော့ထုတ်ပေါ်ပြောကြားစရာမလိုဘဲနဲ့တွင်းနေကြတာပဲရှိနေတယ်ဆိုတာပြောကြားကြတယ်။ NUG ရဲ့ MOD ကစီရိကဏ္ဍမှာ NUG ကိုစားတာဝန်ခံပြီးတော့ညီတော်တို့ဘောနဲ့ညှိနှိုင်းတာတွေရှိတယ်။ Money PDF ဆို DNL တွေနဲ့ပူးတွဲပြီးတော့တိုက်ပွဲတွေဆင်သွင်းနေ။အေးဆိုရင်လည်းအမတ်တစ်စစ်ဒေသမှာ PDF ရဲ့ AE ရဲ့ KIA ရဲ့ပူးတွဲပြီးတော့စစ်စင်ရေးကြီးဆင်သွင်းနေတဲ့ဟာတွေ့ကြတယ်ပေါ့နော်။တချို့နေရာတွေမှာသီးသန့်တိုက်တာရှိသလိုတချို့နေရာတွေမှာပူးတွဲတိုက်တာရှိနွေဦးတော်လန်ရေးဆိုတာတစုတစ်ဖွဲ့တစဉ်ထောင်ပြီးခရီးသွားနေတာမဟုတ်ပါဘူးဖက်စစ်စစ်တဲ့အမြင့်ဖြတ်ရေးအပေါ်မှာဘောင်းမကျော်စီးထားပြီးအတူခရီးသွားနေကြတာဖြစ်ပါတယ်အကြံပေးဆေးအကောင်စီရဲ့သွေးခွဲတတ်ရှုမှုတွေကိုဒေါ်လန်ရေးသတိမပြတ်ဘဲအကြံပေးဆေးအုပ်စုကိုအမြင့်ဖြတ်နေတာဖြစ်ပါတယ်ဒီနေရာမှာစစ်အာဏာရှင်အဆက်ဆက်ရဲ့ညံနီညံနဲ့တွေကိုမမိတ်မတုံအာယုံပြုစီလုံးဖို့လိုသလိုတရင်တူတရင်ရောင်တွေကိုမှန်ကန်တဲ့အသည့်တွေနဲ့ရှောင်မိကြဖို့လဲလိုအပ်လှပါတယ်ဥပမာတရုတ်နဲ့ရန်တိုက်ပေးတဲ့အကွက်တွေပေါ့ဗျာ
ညီတော်မဟာမိတ်သုံးပေါ်ကိုနောက်ကတရုတ်နိုင်ငံရဲ့ကျိုးဆွဲရာကနေတာတွေဘာညာတွေပေါ့ဗျာဒါတွေကိုကျွန်တော်တို့လူထုအာယုံဝေဝအောင်လုပ်နေတယ်တနိုင်ငံလုံးပွက်ပြေးကွက်စစ်နင်းလာတဲ့တစ်တုံညာနှစ်ခုစစ်စီအပါအဝင်ပေါ့ဗျာဒီလိုရှားမှုကြီးတွေကကျွန်တော်တို့ຫນွေဦးပြည်သူတော်လန်ရေးကြီးနဲ့တစ်ဆက်တစ်ဆက်ထဲဖြစ်တယ်ဘုံရန်သူဖြစ်တဲ့အကြမ်းဖက်အာဏာသိမ်းစစ်အုပ်စုကိုအပြည့်တိုင်ခြုံငင်းဖို့ရာအတွက်ဆောင်ရွက်နေကြတာဖြစ်တယ်အားလုံးရဲ့ပန်းတိုင်ဖြစ်တဲ့ Federal Democracy ပြည်တော်စုဆိုတဲ့ပန်းတိုင်ကိုအတလီတဲစီတကီးတဲသွားချစ်တဲ့နေကြတာဖြစ်တယ်ဆိုတာကိုလည်းကျွန်တော်ထပ်မံပြီးတော့တင်ပြလိုပါတယ်ခင်ဗျာအာဆီယံမှာလည်းကိုပြောနေကိုပြန်မောနေရတယ်လို့တန်တမန်အဆင့်မှာလဲဆေးဖို့ကြောပဲ့နေလားညံနေပြီးအစီအမံမတက်လို့နိုင်ငံတကာကဒဏ်ခတ်မှုတွေကိုခံနေရတယ်လို့ပြည်သူလူထုထောက်ခံထားတဲ့ຫນွေဥတော်လန်ရေးတရုတ်အမှန်ကိုသိရှိပြီးပြည်သူရင်တွင်ခိုဝင်ကြသူတွေလက်နဲ့ချသူတွေစခန်းစွန့်ပြေးသူတွေများလာပေမဲ့အရမလန်းစင်ပေါ်မှာကိုကျိုးအတ္တမျောပြီးပြောချင်းနေသေးတဲ့စစ်ကောင်းဆောင်တွေကတော့ဂုတိမလျှော့သေးပါဘူးဟွန်းဟွန်းအာနာရှင်ဆိုသူတွေဟာကိုကျိုးနဲ့ရှင်းလာရင်အရှက်မဲ့ပြီးအကွက်ချက်တတ်တဲ့သူတွေပါပဲဗျာပြုတ်နိုင်ငံကတော့ကြောင်တဲ့ပြောထားပြီးသားပေါ့ကျွန်တော်နိုင်ငံဒီဘက်ဖြစ်တဲ့ဟာတွေ့ချင်တယ်အထူးဖြင့်သူရဲ့ desert တွေကအများတန်းတစိုက်မှပြောနေတာဒါပေမဲ့ညီမပြည်တွင်းကိုသူတို့ဝင်မဆွတ်ဖတ်ဘူးဆိုတာလည်းသူတို့ရဲ့နိုင်ငံခြားရေး policy မှာပြောထားတယ်ဆိုတာလည်းအစ်ဒီပြောကြတာပါတယ်ပေါ့နော်နောက်ပြီးတော့ညီမပြည်သူတို့ရဲ့ဆန္ဒကိုနားလည်ပြီးတော့ညီမပြည်သူတို့ဘက်ကနေရက်တည်မယ်ဆိုတော့ကျွန်တော်တို့အများတန်းတောင်းဆိုတယ်ကျွန်တော်တို့နေတော့ပတ်ချက်ထူးထူးခြားခြားတော့မပေးချင်ဘူးတော်လိုင်းအင်အားစုတွေကသူတို့ရဲ့နိုင်ငံကြီးစီးရေးကြီးပိုင်းချင်တယ်လွတ်လွတ်လပ်လပ်လောက်ခံနေကြတာဖြစ်တယ်ဆိုတော့ပြောကြချင်ပါတယ်ကဲမြေပြင်မှာစစ်ရှုံးနေပြီးစစ်လက်နဲ့ဝယ်ယူဖို့နဲ့စစ်အသုံးစရိတ်ပြပြီးအိတ်ကထဲထဲ့ဖို့ကုန်သွယ်မှုလမ်းကြောင်းတွေလက်လွတ်နေရချိန်မှာအပြောင်းလဲကိုလက်ကွက်တွေနဲ့ညံစင်လာတော့တာပါပဲအရင်ကတော့အကျိုးတူစီးပွားပဲပေါ့ဗျာအခုတော့ရီးစားပြက်လို့ဖြစ်လာတော့ရန်တိုက်ပေးတော့တာပါပဲဒါကြောင့်အမျိုးသားညွညွရေးအစိုးရယာယီသမရဒူဝါလာရှိလာရဲ့တတိပေးချက်ကိုပြန်လည်နားဆင်ပေးစေချင်ပါတယ်တရုတ်နဲ့မြန်မာကြားလူမျိုးရေးအမုန်းပွားအောင်စစ်ကောင်စီကမိုင်းတိုက်လှုပ်ဆောင်နေတာကိုတွေ့ရတယ်လို့အမျိုးသားညွညွရေးအစိုးရ NUG ယာယီသမရဒူဝါလာရှိလာကပြောကြားလိုက်ပါတယ်အမျိုးသားညွညွရေးအစိုးရရဲ့38ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးကိုနိုဝင်ဘာလ28ရက်နေ့မနက်ကကျင်းပရမှာထည့်သွင်းပြောကြားခဲ့တာလည်းဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေအနေနဲ့အင်းဒီချင်းတရုတ်နိုင်ငံနဲ့တန်တမန်ခင်ရဆက်သွယ်ဆောင်ရွက်တဲ့အခါစစ်ကောင်စီရဲ့လူမျိုးရေးတွေးထုတ်မှုကိုသတင်း message ပေးဖို့လိုအပ်ပြီးစစ်ကောင်စီကသူတို့ရဲ့စစ်အုပ်စုအကျိုးစီးပွားအတွက်မတမာမှုမျိုးစုံကိုကျူးလွန်ဖို့အစဉ်အသင့်ရှိနေကြောင်းပြည်ရင်းမှာလည်းလူမျိုးရေးတွေးခွဲပြီးဘာသာရေးမှိုင်းတိုက်တာတွေလှုပ်ဆောင်ပြီးစစ်အာဏာရှင်စနစ်တပ်ဆိုးရှင်အောင်လုပ်နေတယ်လို့အခုလည်းတရုတ်နဲ့လူမျိုးရေးတွေးထုတ်ပြီးတရုတ်စန့်ကျင်ရေးဖြစ်ပေါ်လာအောင်လှုပ်ဆောင်နေတာထင်ရှားကြောင်းပြောပါရယ်လက်ရှိခုခံဒေါ်လာစစ်အောင်ပွဲတွေကိုစည်ရေးထိုးစစ်အောင်ပွဲအဖြစ်အသွင်ပြောင်းပြီးမိမိတို့ရဲ့ဒေါ်လာရေးကိုခံအားကိုမြင့်တင်ထားကြဖို့ပန်းမဝင်ခင်တက်မထောင်ကြဖို့နဲ့လိုအပ်တဲ့ကိစ္စကိုတူတူသိသိသတိရှိရှိနဲ့လှုံ့ဆော်ကြဖို့ယာယီသမရကတိုက်တွန်းပြောကြားထားပါတယ်။ຫນွေဦးဒေါ်လာရေးတစ်ခုလုံးအရှိန်မြင့်လာချိန်မှာတတိယအသည့်ရောအရေးကြီးလာပါတယ်။တတိကတော့အဖိတ်အစဉ်နဲ့ဖို့အထောက်ပံ့ကောင်းဖြစ်ပြီးအသည့်ကတော့စီလုံးညညမှုနဲ့တော်လန်ရေးတန်လိုက်ထံဖြစ်ပါတယ်ပြည်သူလူထုထောက်ခံထားတဲ့တော်လန်ရေးဖြစ်တဲ့အတွက်လူထုအထောက်ပံ့ကောင်းတွေကိုတော်တိမှန်ကန်စွာအသုံးချနိုင်ဖို့လဲအလွန်အရေးကြီးလာပါတယ်ခင်ဗျာအကြံဖက်စေအုပ်စုအနေနဲ့ကတော့ထွေထွေအကျက်တက်ဆိုင်နေပြီပေါ့ဗျာစေရေးကဏ္ဍနိုင်ငံရေးကဏ္ဍနိုင်ငံတကာတန်တမန်သက်ဆိုင်ရေးကဏ္ဍဘန္နာရေးစစ်မျက်နှာလို့ခေါ်ရနော်ကျွန်တော်စီးပွားရေးကဏ္ဍမှာကြည့်မလားစိတ်ဓာတ်အရာပါရှိမလားလုံးဝကိုကျွန်တော်ချွတ်ချုံကြနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအခြေအနေကိုကျွန်တော်တို့အနေနဲ့အထူးအခွင့်အရေးကြီးအဖြစ်မှတ်ယူပြီးတော့တော်လန်အရှိန်တွေကိုအစွမ်းကုန်မြင့်တင်ကြဖို့ဖြစ်တယ်တော်လန်ပြည်သူလူထုရဲ့တရက်လုံးကလည်းတော်လန်ရေးကြရတာဝန်တွေကိုကျွန်တော်တို့စွမ်းကုန်တိုးမြင့်ပြီးတော့ထမ်းဆောင်ကြဖို့ဖြစ်တယ်